ဘာမှဝေထုတ်ယူမှုနဲ့ပတ်သက်ပြီးကန့်သတ်ထားတဲ့ပမာဏကိုလက်တလောဖြည့်လျှော့ပေးဖို့အစီအစဉ်မရှိသေးပဲလက်ရှိကြုံတွေ့နေရတဲ့အခက်အခဲတွေကိုဇူလိုင်လကုန်ပိုင်းနဲ့ဩဂုတ်လထဲမှာဖြည့်လျှော့ပေးနိုင်မှာဖြစ်တယ်လို့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီပြောရေးဆိုဝင်ရှိသူပြန်ကြားရေးဝန်ကြီးဌာနဒုတိယဝန်ကြီးဗိုလ်ချုပ်ဇော်မင်းထွန်းကပြောကြားခဲ့ပါတယ်ဇူလိုင်လ12ရက်နေ့ကနေပြည်တော်ရှိပြန်ကြားရေးဝန်ကြီးဌာနမှာကျင်းပတဲ့နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီသတင်းထုတ်ပြန်ရေးအဖွဲ့ရဲ့သတင်းစာရှင်းလင်းပွဲမှာဗန်ဒီမန်ဝေထုတ်ယူမှုကန့်သတ်ထားတာတွေကိုဖြည့်လျှော့ပေးနိုင်မဲ့အခြေအနေနဲ့ပတ်သက်ပြီးသတင်းတော်တူရဲ့မေးမြန်းမှုကိုဗိုလ်ချုပ်ဇော်မင်းထွန်းကအခုလိုပြန်လည်ဖြေကြားခဲ့တာဖြစ်ပါတယ်ဝေကြီးနဲ့ပတ်သက်လာတော့ကျွန်တော်ပြောနိုင်တာကကျွန်တော်ပြောနိုင်တာပဲပြောရမယ်ငွေကြေးနဲ့ပတ်သက်လာတော့နံပါတ်1ကတော့ကြိုပြီးဖြစ်မဲ့ဟာတွေပဲပြောရမယ်နံပါတ်1ကတော့ခုကန့်သတ်ထားတဲ့ပမာဏကိုလောလောဆယ်ဖြည့်လျှော့ပေးဖို့အခြေအစီမရှိပါဘူးအစီအစီမရှိရတဲ့အကြောင်းကလည်းကျွန်တော်တို့ဒီနောက်ခံအကြောင်းရင်းတွေရှိတဲ့အတွက်ကြောင့်ဖြစ်ပါတယ်အဲပြောရမယ်ဆိုရင်တော့ဒီဘန်နီမှာတော့အဲတချို့ဘန်နီမှာတချို့ငွေကြေးနဲ့ပတ်သက်လာပြီးချီးထားတဲ့ငွေတွေရှိတယ်ချီးထားတဲ့ငွေတွေထဲမှာပြန်မဆက်တဲ့ငွေတွေပေါ့နော်အရင်ကတည်းကပြန်မဆက်နိုင်တဲ့ငွေတွေရှိတယ်ဒါကတော့လွန်ခဲ့တဲ့ဒါ2019 2020လောက်တန်းဖြစ်ခဲ့တဲ့ဟာတွေဒါတွေကိုကျွန်တော်တို့ဖြည့်ရှင်းဆောင်ရွက်လျက်ရှိပါတယ်ပြောနိုင်တာတကူကတော့ဗန်များနဲ့ပတ်သက်လည်းပဲယခုလက်တွေ့အကြုံတွေ့နေရတဲ့အခက်အခဲတွေကိုတော့ကျွန်တော်တို့ဒီလကုန်ပိုင်းနဲ့ August လထဲမှာတော့ကျွန်တော်တို့ဒါဖြည့်လျှော့ပေးနိုင်မယ်ပြီးရင်ပို့ပြီးအဆင်ပြေလာနိုင်မယ်လို့ပဲကျွန်တော်ပြောလိုပါတယ်COVID-19 ရောဂါဖြစ်ပွားမှုတွေကြောင့်ကြုံတွေ့နေရတဲ့ခြေကံလူတန်းစားတွေရဲ့စောင့်နေရေးအခက်အခဲကိုလှုပ်ဆောင်ပေးသောမဲ့အစီအစဉ်တွေလည်းရှိထားပြီးနိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌတမတော်ကာဝေးဦးစီးချုပ်အနေနဲ့လည်း COVID-19 နဲ့ပတ်သက်တဲ့ဗန်နာဝေးကန့်သတ်ချက်မထားရှိကြောင်းပြောကြားထားတယ်လို့ဗိုလ်ချုပ်ဇော်မင်းထွန်းကဆက်လက်ပြောကြားခဲ့ပါတယ်အဲ့လိုအနေအထားမျိုးတွေမှာတော့ကျွန်တော်တို့အနေနဲ့ကတော့ဒီအခြေခံလူတန်းစားတွေပေါ့အခြေခံလူတန်းစားတွေရဲ့စောင့်နေရေးနဲ့ပတ်သက်ပြီးဒါလုံဆောင်ပေးမြတ်အစီအစဉ်များရှိပါတယ်အတိအကျတော့ကျွန်တော်ကြိုပြီးမပြောနိုင်သေးပါဘူးခုနကျွန်တော်ပြောသွားတဲ့အထဲမှာလည်းပါပြီးသားဖြစ်ပါတယ်နိုင်ငံတော်စီမံအုပ်ချုပ်ရေးကောင်စီဥက္ကဋ္ဌတမတော်ကာဝေးဦးစီးချုပ်အနေနဲ့ COVID-19 နဲ့ပတ်သက်လာပြီးရောကြဘာနာငွေနဲ့ပတ်သက်လာပြီးမြည်သည့်ကန့်သတ်ချက်မှအထားရှိကြောင်းပြောပြီးဖြစ်ပါတယ်တိတိယောက်ယောက်မြန်မြန်ဆန်ဆန်နဲ့မှန်မှန်ကန်ကန်ကျွန်တော်အသုံးပြုနိုင်ရေးတက်ဆိုင်ရာဝန်ကြီးဌာနတွေကိုညွှန်ကြားတာပြီးဖြစ်ပါတယ်ဒါတွေကိုလည်းကျွန်တော်တို့ဒါဖြစ်ပေါ်လာတဲ့ COVID-19 ကြောင့်ဖြစ်ပေါ်လာစီးပွားရေးအကျတဲ့နဲ့စားဝတ်နေမှုအကျတဲ့တွေကိုဒါအချိန်မီဖြည့်ရှင်းသွားမယ်လို့ကျွန်တော်ပြောလို့ COVID-19 ကြောင့်စီးပွားရေးကျက်တဲ့ကိစ္စနဲ့ပတ်သက်ပြီးကုန်သွယ်မှုကဏ္ဍကအဓိကဖြစ်ကြောင်းနဲ့ကုန်သွယ်မှုကဏ္ဍတချို့နေရာတွေမှာရပ်တန့်လျက်ရှိတာကြောင့်ပို့ပြီးတော့အခက်အခဲတွေ့လာတာမျိုးဖြစ်တယ်လို့ဆိုပါတယ်ဒါဟာမြန်မာနိုင်ငံတခုတည်းဖြစ်နေတာမဟုတ်ဘဲကမ္ဘာနိုင်ငံတွေအတော်များများမှာလည်းဖြစ်နေတဲ့အနေအထားရှိပါတယ်လို့ဗိုလ်ချုပ်ဇော်မင်းထွန်းကထည့်သွင်းပြောကြားခဲ့ပါတယ်